ဇလန်တွေပေါ့အဲ့ဇလန်တွေရောလာမှာပေါ့အဲ့တော့ဒီအော်တိုဘာနောက်လာတွေမှာတော့စာပြွတ်မယ်လို့ကြားပါတယ်ဒါတော့ပရိုဂျက်သဘောပေါ့နော်ဇလန်တွေရောလူလူစိန်ဆိုဇလန်တွေပေါ့နော်အဲ့ဒါတော့ဆိုဖီစီစဉ်နေဟိုလင်းလင်းနဲ့ကိုနဲ့ဟိုဒီဒီသားစုဒီစုမာဒီယောက်ျားလုပ်တဲ့လူကတမီးလေးနဲ့မိန်းမကိုသူသူ့ရဲ့ဘဝအခြေအနေဆင်းရဲတယ်ဆင်းရဲတဲ့ခါကျတော့သူချမ်းသာတယ်သူမခံနိုင်တဲ့ခါကျတော့ဒီမိမနဲ့တမီးကိုပြစ်ထားခဲ့ပြီးတော့မှသူကသူထွက်သွားပြီးတော့သူအလုပ်ကြိုးစားပြီးတော့ကြီးပွားရှာခဲ့တာကြီးပွားလာတဲ့ချမ်းသာလာတဲ့အချိန်ကျတော့တမီးလေးကိုပြန်တွေ့ရချင်းမှာတမီးကိုပြန်ပြို့လို့ချင်းတမီးကိုကို့အဖေတယောက်ကို့အဖေဟိုဟာဆိုတော့ပြန်ပြီးလက်ခံစေချင်းတယ်ဟိုစိတ်နဲ့တမီးလေးကိုလိုက်ပြီးတော့နောက်ွယ်ကနေလိုက်ပြီးတော့ပံ့ပိုးပေးတာဒါပေမဲ့တမီးရောတမီးအမေရောကဒါသူအဖေကိုလည်းမရှိတော့ဘူးသူယောက်ျားလည်းမရှိတော့ဘူးဆိုတော့အကုန်လုံးခါးခါးဒီလိုက်ညင်းဆန်နေပေါ့နော်ညင်းတဲ့အချိန်မှာဒီတမီးရဲ့အချစ်ဒီမိမရောတမီးရောကိုပြန်လက်ခံလာနောက်ဆုံးဟိုလက်ရှိတိုက်ခံအကုန်လုံးနဲ့တိုက်ခံဖြစ်ပြီးတော့မှဒီတမီးလေးရဲ့ဟိုခေရင်းတယောက်ပါဆိုတော့ဥစ္စာလက်ခံဖို့တကူစူးစမ်းယူရတဲ့ဇာတ်ရောက်ကျွန်တော်ဒီပြုဆောင်လုပ်လာတဲ့ဟိုတတန်းနဲ့ကြာပြီပေါ့နော်ပြီးတော့ဒီကျွန်တော်ဒီပရိသတ်နဲ့ဆက်သွယ်ပြသွားတာလေနည်းနည်းကြာသွားတယ်ပရိသတ်ကလည်းဒီဇက်ကားတွေမှာဇက်ကောင်စီရဲ့ပြည်ပြောင်းဘက်ကျွန်တော်အဓိကကြိုးစားထားပါတယ်လို့ပြီးတော့ဒီဇက်ကောင်စီရဲ့ပြည်ပြင်ပြီးတော့မှဒီပရိသတ်ရဲ့လက်ခံမှုလက်ခံမှုဆိုတာတကူပရိသတ်ကတည်ပြီးသားလည်းရှိတယ်မတည်ရသေးတဲ့ပရိသတ်လည်းရှိတယ်ဒါပေမဲ့ဇက်ကားကောင်တစ်ခေါင်းဖြစ်အောင်တော့ကျွန်တော်ပါဝင်ပြီးတော့ဒီရုပ်ဆောင်ထားပါဇလန်တွေကတော့ကိုတို့ဒီဟိုမပေါ့ရှေးရတယ်ရှေးရတယ်ရိုက်ကူးရဲ့ဒီဇက်ညွှန်းကဆာအများကြီးกว่าပါတယ်ရုပ်ရှင်ကြတော့ဒီဇက်ကဒီလိုအကြောင်းရှိပါတယ်ဒီဇက်ကဒီလိုရှိပါဆိုပရိသတ်အပြည့်ဝခံစားနိုင်အောင်နှစ်နာရီအတွင်းမှာအပြည့်ဖြည့်ပေးနိုင်အောင်ဒါရိုက်ကူးရတာပေါ့နော်ရုပ်ရှင်ဇက်လန်ဇက်ကကြတော့ပို့ပြည့်ပြတော့ဘူးမမလို့ကြဘူးပေါ့နော်ဒီခေတ်တမတော့ဒါအကုန်လုံးကဒက်မိုထားတယ်ဒီရုပ်ရှင်ဆိုတာနှစ်နာရီအတွင်းမှာဒီတဘွားလုံးစာဇက်တစ်ခုလုံးစာပေါ့ပရိသတ်အပြည့်ဝရနိုင်အောင်လို့ဒါဒါရိုက်တာရောကိုလိုတေဆောင်ရောဇက်ဖွဲ့ရစာအကုန်လုံးပေါ့တစ်ဖွဲ့လုံးပရိသတ်အစုံပေါ့အကုန်လုံးဝိုင်းမှုပြီးတော့ဒါစိတ်အားထက်သာကြိုးစားပြီးတော့ဖန်တီးကြတယ်ဇလန်ဒပိုင်းလွင့်တဲ့အချိန်မှာပရိသတ်ကိုဒီဒပိုင်းလေးကတော့ပရိသတ်ကိုဆွဲဆောင်လိုက်တယ်ပရိသတ်နောက်ဘာလာမလဲဆိုတော့မျောလင်းချက်မျိုးဖြစ်အောင်လို့ဒါပရိသတ်ကိုဖန်ဆားရတယ်ဒါဖန်ဆားမှုတစ်ခုလည်းပါပါတယ်ဇလန်တွေမှာတော့ဘဝကြတော့ဒီရုပ်ရှင်ကြတော့ပရိသတ်ကကြည့်လိုက်လို့ရှိရင်ဒီဇက်ကားတစ်ခုလုံးကြည့်လိုက်ဒါဒီဇက်ကြီးဆိုတဲ့ဥစ္စာတစ်ခုအပြည့်ဝခံစားရတယ် feeling တစ်ခုအပြည့်ဝရတယ်ဒါအနုပညာလည်းဟုတ်တယ်ဟိုဒီဝိုင်းလေဟုတ်ကဲ့ပေါ့နော်အဲ့ဒီအတွက်ဒါဇလန်တွဲဆိုတော့သူကရေရှည်သွားတာပေါ့ပိစက်ကိုလည်းအဲ့လိုဖန်စားတယ်ဒီအနုပညာအဓိကတော့အနုပညာနဲ့ပတ်သက်ပြီးပညာတစ်မျိုးပေါ့ပညာကဏ္ဍနဲ့လည်းဆွဲဆောင်မှုတစ်ခုနဲ့ဒါလုံးလုံးကြတော့ကွာတော့ကွာပါတယ်ဘာကွာပါလဲဆိုတော့အဓိကအသက်ကွာပါတယ်အသက်ကွာပါတယ်အသက်ကွာပါတယ်အရွယ်ကွာပါတယ်ပေါ့နော်အသက်ကွာပါတယ်အသက်ကွာတော့စိတ်ထားလည်းနည်းနည်းကွာပါတယ်ပေါ့နော်ဘလို့ရွဲဟိုဟာဖြစ်ဖြစ်အသက်ကတော့ညာလို့မမရတော့ဒီအတိုက်ကွာရတဲ့ပုံမှာမူတည်ပြီးကျွန်တော်တို့ပြောင်းလဲလာတယ်။ပြောင်းလဲပြီးမဲ့ဟိုဆက်ဆံမှုဥမာအလုပ်လုပ်တဲ့နေရာမှာလဲဒါကျောင်းတဲ့တယောက်ဟိုအငင်းပွားတာတို့ဟိုမုံများတို့အဲ့လိုမျိုးဟိုဒီဟိုတယောက်အကျိုးတယောက်မရှိအောင်ဖျက်ဆီးတာမျိုးလို့ဆန္ဒမျိုးမရှိအောင်တော့ကျွန်တော်ထိမ့်ပါတယ်။ဒါအရင်နဲ့လည်းကျွန်တော်အဲ့လိုပဲနေခဲ့တာပါ။ဒါပေမဲ့အခုဒီခေတ်တမလည်းဒီလိုပဲရှိပါပါ။အဲ့ဒီတော့အကုန်လုံးစီးစီးလုံးလုံးနဲ့တန်းတန်းမင်းမင်းနဲ့လောက်ကြတာပို့ပြီးကောင်းပါတယ်လို့။နှမျောတာတဲ့ကိုဖြစ်ပြီးွားပြီ။ဒါပေမဲ့ဖြစ်ပြီးွားလို့နှမျောနေရဆိုရင်နောက်ပြန်လဲနေအရှိကိုဟိုဘာလို့မှမသိဖြစ်မှာဆိုလို့ကျွန်တော်အဲ့လိုလဲကျွန်တော်ဒါကျွန်တော်အတိုင်းမှာကျွန်တော်ညီကိုလဲကျွန်တော်အဲ့လိုမမြင်ရပြောတယ်နှမျောနေတယ်ဖြစ်ပြီးတော့ဖြစ်ပြီးခဲ့ပြီပေါ့နော်ဖျက်ခဲ့ပြီဖျက်ဆန်းခဲ့ပြီဒါပေမဲ့အခုအဲ့ရကိုပြန်တွေးပြီးတော့နှမျောနေလို့ရှိရင်ရှေ့ကိုဘာလို့မှမလဲဆိုတော့ကိုလှုပ်လို့ရမှာမဟုတ်ဘူးတဲ့အဲ့ရနှမျောစရာမလိုဘူးဖျက်လိုက်ဘာမှတန်ရုံးစရာလည်းမဟုတ်ဘူးဒါပေမဲ့ရှေ့ကိုလို့ရှောက်မလဲဆိုတော့ဟိုစိတ်တစ်ခုပဲကိုမွေးပါတဲ့ဆိုတော့အဲ့ဒီဟိုအဲ့စိတ်မျိုးပဲကိုတတ်နိုင်တော့တခါလေးရောက်လေကိုဘာလို့စိတ်တက်မှာတော့လူဝဲလေအာဒါလေးကငါနှမျိုးလိုက်တာဒါတော့ငါမလုံးခဲ့မိရင်ကောင်းသားဆိုတော့ဖြစ်တာတော့ဖြစ်တာပါဒါပေမဲ့တကယ်အလုပ်လုပ်ဖို့အတွက်ရှေ့ကိုဘွားတော့ရှေ့ကိုလမ်းမှုတော့ကြတော့ဒီနှမျိုးတာယူကျွန်တော်တတ်နိုင်တော့တော့ဖျက်ခဲ့တယ် professional actor တယောက်အနေနဲ့တော့ကျွန်တော်ဒီလုတ်ပြကျင်တာတဲ့ကိုကျွန်တော်ကိုဒီဇလန်မှာဒီလူ character မျိုးလာပြီးတော့တရုပ်ဆောင်ပေးပါလို့ကျွန်တော်ကန်လန်းလာတော့ကျွန်တော်အပြည့်ပြည့်ဆုံးနဲ့ကျွန်တော်ဒါ professional တယောက်ပြီးကြသွားပဲကျွန်တော်စူးစမ်းပြီးတော့လုတ်ဆောင်တော့ပါ